มิงลาบาปรีเตจิโอยดิกนี่มารอนัทท้องเซลีคุณิกาทวีชีทักเดสไนปาสกาเกาหลีตะกาโกตินเซปิตวาลูบารีสกาลีการออาซาอูตะคูเยข้ามัวปอมาเดวิดซินซอนสเรมิวตาเตียวเนอาเซมิอายาชิตูโดสกาปโยนิเคราเนซาติมารีอายินดงกาส่วนดอเดวิดฮาอเมริกันเซตเตเยอพเวนตะอูพิบารีดาบิเมตูพีทีเอฟดีโยกาโกชาตุยเปียนอมาส่วนดอตู้เยเยบอเยเบดิกาซูซูยัวเซซันดาคันเกียปีอเมริกันเทคแดนเซตเตอายาชิอาลงโกตับพิชเนทีดอราพิเคบารีนินรวยจาเรเอดีเนมาส่วนดอเดวิดฮาตู้เยยีแมนเชโกชามาเคบารีตูเนอายาชิเตียวสกาปโยนิดงอเวกันิตะนะชิตะแลตรุนอูโกเชิงเวทาราตุยลายาบารีดาบิเมเอรากาไรฟเฟตคูเตมะโหบาวเอดีอายาโกเซฟงกันิตะเซนอเวทิงสนิดเนทิงชุ่งไนซีพูอะตั่วดีไซน์ทุลุทาราเวဖြစ်ပါรีเดวิดก็ไรฟเฟยะปั่นชินဖြစ်ပါรีเดวิดกาตู้เยเซฟงกันิตะเซนตูเนสกาปโยนิเดลูโกตะนะเนเชิงปีอะเตปิตะเคบารีဆလံပြကွက်လီကတော့ဆီးရီးယားမှာရှိတဲ့မျက်ခင်းပြင်တစ်ခုကိုပြောင်းလဲပြသသွားခဲ့ပြီးတော့တက်ကျစနာဘရမ်ဒမ်ရီနဲ့တခြားစစ်သားတို့တို့ကမွေးရဆေးဝါးတည်ဆောင်လာခဲ့တဲ့ဆီးရီးယားစစ်သားတွေကိုတိုက်ခိုက်ဖို့အတွက်မစ်ရှင်လှုပ်ဆောင်နေတဲ့နေရာဖြစ်ပါတယ်။ကံမကောင်းစွာနဲ့ပဲရီရဲ့ပြစ်ချက်ကလွဲလျှော်သွားခဲ့ပြီးတော့ဆီးရီးယားစစ်တပ်ကသူတို့ရှိတာကိုသတိပြုမိသွားခဲ့ပါတယ်။မလွဲမရှောင်တာပဲနဲ့တိုက်ပွဲဖြစ်ပွားခဲ့ရပြီးရန်သူစစ်သားတွေကအမေရိကန်စစ်သားတယောက်ရဲ့ခေါင်းကိုပြစ်တက်နိုင်ခဲ့ပါတယ်။အဲ့ဒီနောက်ဆီးရီးယားတပ်သားတွေကသူတို့ရဲ့စစ်ရင်တွေနဲ့ထွက်ပြေးခဲ့ကြပါတယ်။ပြီးတော့မစ်ရှင်ကလည်းကြာရှုံးသွားခဲ့ပါတယ်။တိုက်ပွဲအပြီးအမေရိကန်စစ်အခြေစိုက်စခန်းမှာဆင်တော့ဘရမ်ဒမ်ကဘူမူပေးဝဲကိုသူ့ရဲဘော်ကိုတီစီတဲ့တာဝန်ကိုပေးတဲ့အတွက်ဒေါ်လာတကြီးပြောဆိုနေခဲ့ပါတယ်။သူအရန်စိတ်မကောင်းဖြစ်ပြီးတော့စစ်တပ်ကနေထွက်ဖို့ဆုံးဖြတ်လိုက်ပါတယ်။ရဲ့အနေငယ်ကြာပြီးနောက်ပေးပွဲကဂရိနိုင်ငံဆမ်တိုရီနီကျွန်းမှာသူ့ရဲ့အကြီးအကဲကိုလိုနဲ့တွေ့ဆုံခဲ့ပြီးမကြာသေးမီကအမေရိကန်စစ်တပ်ရဲ့ထိတ်တန်းစနိုက်ပါအဖွဲ့ဝင်များနဲ့ထိတ်တန်းအရာရှိတွေကိုပြစ်မှတ်ထားတဲ့စနိုက်ပါတမားအကြောင်းဆွေးနွေးနေခဲ့ပါတယ်။တပ်ဖြတ်ခံရသူစည်းမှဆိုတော့အမေရိကန်စစ်တပ်မှာအယုံကြည်ရဆုံးစနိုက်ပါတမားတောမက်ဘက်ကန်ရဲ့နာမည်လည်းပါပါတယ်။တောမက်တည်ဆုံရှင်ကဘစ်ဝဲကိုအတိုင်းအတာတစ်ခုအထိဒေါ်လာထွက်စေခဲ့ပါတယ်။ဒေးဗစ်ဆင်ဆွန်ဆိုတဲ့လိုအပ်စမ်းကြတဲ့စနိုက်ပါတမားကိုရှာဖွေတပ်ဖြတ်ဖို့သူကဆုံးဖြတ်ခဲ့ပါတယ်။ဘူမူကြီးကလည်းသူ့ကိုတည်ဆေရှင်တာကြောင့်သူတို့နှစ်ယောက်ကစနိုက်ပါတမားကိုတပ်ဖို့နီလန်းကိုရှာနေခဲ့ပါတယ်။အဲဒီနောက်ဘာမှဘရမ်ဒမ်နဲ့စနာတို့ကဘရမ်ဒမ်ဟာစနိုက်ပါတမားဖြစ်ခဲ့တယ်ဆိုတဲ့အကြောင်းရင်းကိုထုတ်မပြောခင်ဘရမ်ဒမ်ရဲ့နှုတ်ထွက်စာအကြောင်းပြောနေကြတဲ့မြင်ကွင်းကိုပြောင်းသွားခဲ့ပါတယ်။အကြောင်းရင်းကတော့လွန်ခဲ့တဲ့နှစ်များစွာကကွန်ကူမာဘရမ်ဒမ်ကမစ်ရှင်တစ်ခုလုပ်နေတဲ့အချိန်သူ့ရဲ့ရဲဘော်အားလုံးကရန်သူရဲ့ပြစ်ချက်တွေကြောင့်တည်ဆုံခဲ့ရလို့ဖြစ်ပါတယ်။နောက်ဆုံးတော့ဘရမ်ဒမ်ကရန်သူတွေကိုအဝေးကနေရှေ့မုန်းနိုင်တဲ့စနိုက်ပါတမားတစ်ယောက်ဖြစ်လာခဲ့ပါတယ်။သူတို့စကားပြောနေတုန်းမှာပဲရစ်ကရောက်လာခဲ့ပြီးတော့ဘရမ်ဒမ်ကိုသူ့ရဲ့စိတ်ပြတ်နေတဲ့အကြောင်းရှက်ရှင်းပဲပြောခဲ့ပါတယ်။သူတို့မှပြီးအောင်လုပ်ရမယ့်ရွယ်ချက်တွေရှိနေသေးတာကြောင့်ဘရမ်ဒမ်ကိုရာထူးကနေမနှုတ်ထွက်ဖို့အတင်းအကျပ်တားနေခဲ့ပါတယ်။ဒါပေမဲ့လည်းဘရမ်ဒမ်ကသူစိတ်ဆုံးဖြတ်ပြီးသွားပြီးမို့ရီယက်ဖိတ်ကြားချက်ကိုငင်းဆန်ခဲ့ပါတယ်။ပြင်းထန်တဲ့ငင်းခုန်မှုကနောက်ဆုံးမှရန်ပွဲတစ်ခုနဲ့ပြီးဆုံးသွားခဲ့ပြီးတော့ဘာမှရှိတဲ့သူအကုန်လုံးကြောက်လန့်ပြီးအပြင်ကိုထွက်ပြေးသွားကြပါတယ်။တိုက်ပွဲကိုအနိုင်ရပြီးတော့ဘရန်ဒမ်နဲ့စနာတို့ကဘာအပြင်ဖက်မှစကားပြောကြပါတယ်။လိုအပ်စမ်းကြတဲ့စနိုက်ပါတမားတတ်တာကိုခံခဲ့ရတယ်လို့ကောလာဟလသတင်းများထွက်ပေါ်နေတဲ့အဖေဖြစ်သူတောမက်ဘက်ကမ်ကိုရှာဖွေနေတာလို့ဘရန်ဒမ်ကပြောပြခဲ့ပါတယ်။ဒါပေမဲ့ဘရမ်ဒမ်ကတောမက်မတီတီးဘူးဆိုတာတေချာသိပါရီနောက်တနေ့မနေ့မှဆင်တော့စစ်အခြေစိုက်စခန်းမှာဘစ်ဝဲကဒေးဗစ်ကိုလိုက်ရှာဖွေမယ်လို့ဘရမ်ဒမ်ကိုအသိပေးခဲ့ပါရီဒေးဗစ်ကသူ့အဖေကိုတတ်ခဲ့ကြောင်းကိုလည်းဘရမ်ဒမ်ကိုပြောခဲ့ပါရီဒါပေမဲ့ကံမကောင်းစွာပဲဘစ်ဝဲကမစ်ရှင်မှာပါဖို့ဘရမ်ဒမ်ကိုမခေါ်ခဲ့ပါဘူးသူ့အဖေအသက်ခံရတာကိုအခိုင်အမာယုံကြည်ပြီးဘရမ်ဒမ်ကဒေါ်လာကြီးထွက်သွားလိုက်ပါရီဘစ်ဝဲမတီအောင်လူသက်သမားကိုလိုက်ရှာဖို့တူစီစဉ်ခဲ့ပါရီအဲ့ဒီလိုနဲ့ဘရမ်ဒမ်ကတိတ်တဆိတ်ထွက်သွားပါရီရဲ့အနေငယ်ကြပြန်နောက်မှဆင်တော့ဘရမ်ဒမ်ကဆီးရီးယားကိုလိုအပ်စွာခိုးဝင်နိုင်ခဲ့ပါပြီ။တစ်ချိန်တည်းမှာပဲဆီးရီးယားမှာရှိတဲ့အမေရိကန်စစ်အခြေစိုက်စခန်းမှာရှော်ပီကညနေ၆နာရီမှာသဘောတူညီချက်တစ်ခုပြုလုပ်တော့မယ်။မူရဲ့ကိုင်းတစ်ခုကိုချောင်းမြောင်းတိုက်ခိုက်ဖို့ဘစ်ဝဲနဲ့စနာတို့ကိုရှင်းပြခဲ့ပါပြီ။အဲ့ဒီနောက်အဖွဲ့ဝင်အားလုံးကိုတယောက်မှမကြံအောင်တပ်ပစ်ဖို့စစ်သားအားလုံးကိုစီခိုင်းခဲ့ပါပြီ။ဒါပေမဲ့သူတို့ရဲ့ပြစ်မှတ်တွေကိုဆီးရီးယားစစ်သားတွေကအကောင်းဆုံးကာကွယ်ထားတာကြောင့်လွယ်မှာတော့မဟုတ်ပါဘူး။တတ်မှတ်တဲ့နေရာကိုရောက်တဲ့အခါမှာတော့အမေရိကန်စစ်သားတွေကမူရဆေးဝါးကိုင်းတွေရဲ့အယောင်အဝယ်ကိုမှတ်တမ်းတင်ဖို့အတွက်ခင်မီအတန်သွင်းကြိယာတွေကိုတက်ဆင်ခဲ့ပါတယ်။တိတ်မကြခင်မှာစစ်သားအားလုံးကလည်းအစစ်အစ်ဖြစ်နေကြပြီးတော့မူရကိုင်းအဖွဲ့သားတွေကလည်းကားဝင်နဲ့ရောက်လာပါတယ်။ဒါပေမဲ့ဘစ်ဝဲနဲ့တခြားစစ်သားတွေမတိဘဲနဲ့ဘရမ်ဒမ်ကမစ်ရှင်မှာပါဝင်ခဲ့ပါတယ်။အဝေးကနေအဆောက်အုံတစ်ခုကနေကိုင်းအဖွဲ့ဝင်တွေကိုချိန်ထားဖို့ပြင်ဆင်နေခဲ့ပါတယ်။စစ်သားတွေအားလုံးကလည်းလက်နက်တွေမြောက်လိုက်တဲ့အခါမှာရုတ်တရက်စစ်သားတွေရဲ့ရေဒီယိုတစ်ခုကအတန်ထွက်လာခဲ့ပြီးတော့ကံမကောင်းစွာ
วนในเบมุ่ยการอพยพเวนิกาจาเลียบารีเอราการ์อเมริกันเซตาเรียเนียโกชาตุยตัวเขปีปีแคมูเรียเพียบวากเขบารีไต้ปวยเจ้าซีเรียและนักการทัพเฮริกาเปลี่ยนแทนสวัสดิ์ที่ไข่เขปีบรันดัมก็ยันตุอเมียปีอากูอวิกันีติดจะเสพปีขัดเขบารีอเมริกันเพิ่มมาสุดดอกเดียยาตุตอุตาชีบารีซีเรียมุ่ยการสไนปาตมาเตียวเยปีแคมูเจ้าตีส่งตัวเขบารีไต้ปวยเซเลพิบวาเคบิโดนำส่งมาอเมริกันเซตาริกาในตัวเคบารีมุ่ยการเซกาตสีกุเลมิชูพิเศษในเคบารีดาวิเมตไต้ปวยเวียดแตนปีติมจากเคมาเวสในปัตมากาชอปิยาเยมบาโกยูเดียปิคาเคบารีสในปัตมากาเดบิดพิบารีตะเกรอตโรยเตียวปีเตียวแตนในโพดินยาโกตุยส่งเคราเดบิดเวพิบารีเดบิดกับแบรนด์นำโกเปียตัดโดเมเชมายูเดียเตียวกับเดบิดยาปะคงโกเปียไลบารีตนาตมหาโตเมพิบิโดอัตเชนีตีเดลูยูซายาบารีดีเบตกับปะคงเดียยาปีโตเทปีตัวรอแบรมดัมกับนักการีไลลาบารีโตเมตปิดเวเนสตานารุกับดีเบตกับแฮมโพโตเทวินเคบารีชาราปูปีดอนรวยกูซีโพแลงเควชาจาโบส่งเพียเคบารีนิทเวลาปีอันเอาสานากับอเมริกันมิสไนปาตมาเตียวใต้ไข่ดาแข่งเคบารีเอรีนาวตรูหาปีอันแลปิดแค่จาปีรอตรูยัดเตสัญญากับกุยส่วนใหญ่กูตีอุปยานิจาบารีนาวสุนทรสานานายตัวเคบารีแต่ชาตันยามาปิดเวกูซีรุยากายตะคุกับใต้ไข่เนบารีดาบิเมตุกุมาพามิเคมาตุกะอลเวตกูเปียนเลยไตไคเคบารีนาวโซมาเดวิดโกบรัมดัมกาชาตุยตวาเรอคันโกเปียงตวาบารีดาบิเมเลบรัมดัมกาเดวิดโกไตไคโพลงลောက်เดอตวยจองมะชีติบาวอเปียนทันคุกขันไนเคเปเมตุไรเฟเนเปียนอไยคันยาบารีเอรีนาวเดวิดกาเปียนปันนวนเนนีเดบรัมดัมโกทาเคไลบารีเดวิดเปี่ยวตวาบีมะจาเคมาตอเมกกาบรัมดัมเยอชีปอลาบารีบรัมดัมกาตีบีลุทีนีเดตุยอะอภีกูเมียนไลยะเดอตวยอะยังโกลั่นตวาบารีบิดเวซานาตอเมเนบรัมดัมโดนาวซูมาเปียนซงตุยจาบีรียောက်ลาเคบารีเอรีนาวตรุกากรีไนกันซันโตรินีจูนซีเปียนเลโกเผ็ดบีเดวิดกออเมไลจาบารีတင်ဘောအပေါ်မှာသူတို့၅ယောက်ကဒေးဗစ်ရဲ့ဆက်မြက်အကြောင်းနဲ့သူဘာကြောင့်ဒီလိုမျိုးလုပ်ခဲ့ရတာလဲဆိုတာကိုပြောနေကြပါရင်ဒေးဗစ်ဟာမရိန်တပ်သားဖြစ်တဲ့အချိန်တုန်းကသူ့ရဲ့တငယ်ချင်းဖြစ်တယ်လို့တောမက်ကပြောပြပါရင်နောက်တနေ့မှာတောမက်ကဆန်တိုရီနီကိုမရောက်မီသူ့ရဲ့ချစ်လားစွာသောရိုင်းဖေတနက်ကိုဘရမ်ဒမ်ကိုပေးခဲ့ပါရင်ပြီးတော့သူတို့၅ယောက်ကဘိုမူစီတွားတွေ့ပြီးတော့ဒေးဗစ်ကိုလဲစားဖို့ကြံစီပါရင်ဘိုမူကြီးကတောမက်တို့ကိုတွေ့စီရှင်းဟာသူတို့နှစ်ယောက်စလုံးကဒေးဗစ်ပြစ်မှတ်ထားတဲ့အရေးကြီးစစ်တဲ့ဝေဖြစ်တာကြောင့်ဖြစ်ပါရင်ပြင်ဆင်မှုတွေအားလုံးပြီးသွားတဲ့အခါမှာတော့ Bitway Sana Ree နဲ့ Brandon တို့ကဒေးဗစ်ပေါ်လာမဲ့အချိန်ကိုစောင့်ရင်းနဲ့တောင်ကုန်းအပေါ်မှာအသင့်ရှိနေကြပါတယ်။ဒီအချိန်အတွင်းတောမဲနဲ့ရဲမှုကြီးတို့ကရဲမှုရဲ့လူရဲ့ဝိုင်းရံထားတဲ့အဆောက်ဦးခေါမိုးအပေါ်မှာစုံတိတ်ခဲ့ကြပါတယ်။ရဲမှုကအပြစ်ခံခဲ့ရပြီးသိမကြခင်ဒေးဗစ်စတင်လှုပ်ရှားပြီးလို့အချက်ပြလိုက်ကြပါတယ်။ရဲမှုကိုပြစ်ပြီးတော့ဒေးဗစ်ကအဲ့ဒီနေရာမှာအဆောက်အကျအားလုံးကိုတယောက်ပြီးတယောက်ပြစ်ပါတယ်။ဒေးဗစ်ရဲ့နေရာကိုတိတဲ့ Bitway ကသူ့ရဲ့ Rifle တနက်နဲ့ချိန်ပစ်ခဲ့ပါတယ်။ဒါပေမဲ့ဒေးဗစ်နဲ့အကွာအဝေးကအရန်ကိုဝေးလွန်းတဲ့အတွက်သူ့ရဲ့ပြစ်ချက်ကလွတ်သွားခဲ့ပါတယ်။တစ်ဖက်မှာဆိုတော့သူ့ရဲ့နေရာမှာအန်ဒီရဲ့ရှိမှန်းတိတဲ့အတွက်ဒေးဗစ်ကချက်ချင်းပဲထွက်ပြေးသွားခဲ့ပါတယ်။အချိန်ဖြိုးမနေတော့ပဲနဲ့ရစ်ကဒေးဗစ်ရဲ့အနောက်ကိုတောင်ပေါ်အထိလိုက်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီနေရာကိုရောက်တော့ခြုံပေါ်အထဲမှာပုံနေခဲ့တဲ့ဒေးဗစ်ကိုရှာမတွေ့ပါဘူး။အခွင့်အကောင်းတစ်ခုဖြစ်တဲ့အတွက်ဒေးဗစ်ကရစ်ကိုရှုံခိုတိုက်ခိုက်ခဲ့ပါတယ်။ရီအန်ဒီရဲ့ဖြစ်နေတာကိုမြင်တော့ဘရမ်ဒမ်ကဒေးဗစ်ကိုချက်ချင်းပြတ်တက်ချင်ပေမဲ့သူကလိမ္မာပါနက်စွာနဲ့တစ်ပင်တွေအနောက်မှာနေရာယူထားတဲ့အတွက်ဒေးဗစ်ကိုချိန်ဖို့ခဲ့ပါရင်ဘရမ်ဒမ်သူ့ကိုမပြတ်နိုင်မှန်သိတဲ့အတွက်ဒေးဗစ်ကရီကိုချက်ချင်းတတ်ပြစ်လိုက်ပါရင်အဲ့ဒီနောက်ဒေးဗစ်ဟာသူ့ရဲ့ဆဲဖုန်းနဲ့ချိတ်ထားတဲ့တနတ်ကိုယူပြီးတောင်ထိပ်ကိုထွက်ပြေးခဲ့ပါရင်ပြီးတော့ဘရမ်ဒမ်ရောက်လာခဲ့ပြီးတော့တယောက်နဲ့တယောက်ပြန်တိုက်ကြပါရင်သူတို့ဟာတိုက်နေတော့ Bitway ကဘရမ်ဒမ်ကိုအဝေးကနေကူညီဖို့ကြိုးစားပေမဲ့သူကပြစ်မှတ်ကိုလွဲသွားပါရင်တဖက်မှာတော့ဒေးဗစ်ကဘရမ်ဒမ်ကိုသူ့ရဲ့အဝေးထင်းတနတ်နဲ့တတ်ဖို့ကြိုးစားနေပါရီ။ဒါပေမဲ့သူ့ရဲ့ပြစ်ချက်ကလွဲလျှော်ခဲ့ပါရီ။အချိန်အတော်အကြာအပြန်အလှန်တိုက်ခိုက်ပြီးတော့ဘရမ်ဒမ်ကဒေးဗစ်ရဲ့မျက်နှာဖုံးကိုထိထွားခဲ့ပါရီ။ဘရမ်ဒမ်နဲ့ဒေးဗစ်တို့အကြာတိုက်ပွဲထပ်မံဖြစ်ပွားခဲ့ပြီးရလအတူတူဖြစ်ပါရီ။ဒေးဗစ်ဟာနိုင်သွားခဲ့ပါရီ။အဲ့ဒီအချိန်မှာတောမက်ကတောင်ထိပ်ကိုရောက်လာပြီးတော့ဒေးဗစ်ရဲ့ rifle ကိုထိန်းချုပ်ဖို့ကြိုးစားနေပါရီ။ဒေးဗစ်ကဘရမ်ဒမ်ကိုပြစ်တော့မဲ့အချိန်မှာတောမက်ကဒေးဗစ်ရဲ့လက်ကိုပြစ်လိုက်ပါရီ။ပြီးတော့ဒေးဗစ်မပြေးခင်ပဲသူ့ရဲ့ခေါင်းကိုထပ်ပစ်လိုက်ပြီးချက်ချင်းတိသွားခဲ့ပါရီ။ Bitway Sana နဲ့ Brandon တို့ကအခုမှဒေးဗစ်တိသွားပြီမို့တက်ပြင်းချနိုင်ခဲ့ပါရီ။ Tomet က Brandon ကိုကဲတင်ပြီးရနောက်ဂျွန်းကနေချက်ချင်းထွက်ခွာခဲ့ပါရီ။ဆလန်အဆုံးမှာစင်တော့ Colo နဲ့ Attention တွေတေးချောင်းပြသထားပါရီ။လက်မှာပဲတနတ်တန်ရာရထားခဲ့တာပါ။ဆိုလိုတာကတော့ဒေးဗစ်ကဆူဆူရွာရွာရှုံခဲ့ရပါရီ။မိမိရဲ့ပြစ်မှတ်ကလည်းမတတ်နိုင်ခဲ့ပဲနဲ့အသက်ခံလိုက်ရပါရီ။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါရခင်ဗျာ။